င်္ဂလာပါဒီနေရာဘာကြီးချစ်ပြမလဲဆိုတော့လေအားလုံးကြိတ်တဲ့ကနန်းချစ်ဆက်အဲကနန်းချစ်ဆက်လို့ကနန်းမဆက်လာလို့ပါလေဟိုကနန်းမဲပေါ့အဲပင်နယ်ကနန်းကပိုကောင်းတယ်ဒါပေမဲ့အိမ်မှာကနန်းမဲမရှိတဲ့အတွက်ဒီကနန်းပဲချစ်ပြမယ်နော်ပတ်ကနန်းဒီရတဲ့ကောင်းပါတယ်တကယ်မှတော့လေအာချစ်ဖို့ချင်နေတော့အကုန်လုံးတူတူပဲကနန်းပဲကွာလားကနန်းနဲ့တွေကြိုက်ပြချင်းလို့လေကြိုပြီးတော့မကြိုက်ဟာအောင်တလားကနန်းဘလို့ကြိုက်လဲဆိုကြိုက်ပြမယ်အမရင်းနှခွက်ထားရနော်ကဲပြီးတခါလဲစေးလို့ရအောင်ကနန်းဥတီလို့ကြိုးချိထားတဲ့သေးခွဲကိုဖြတ်မယ်ဖြတ်ပြီးတော့ဒီမှာလေဒီကနန်းရဲ့မြင်လားမသိဘူးဒီကအရှိပဲချမ်းနော်ဒီအနောက်ပဲချမ်းမှလေဒီလိုရေရေရှိတယ်ရေရေလို့ခေါ်တယ်အဲ့ဒီဟာလေးကိုအဲ့ဒီနောက်လေနည်းနည်းပေါ်စေးလိုက်ပါနော်စေးပြီးရင်ပြီးတော့ဒီလိုမျိုးတွေတစ်ခါလဲအခေါ်ပါတစ်ခါလဲပေါက်ခွာတလားနောက်ဆိုရင်အခေါ်ဒီဟာကြီးပဲချိုးလိုက်တယ်ဆိုရင်အခေါ်ခွာပေါ်ကတစ်ခါလိုက်လုံးလိုက်အောင်ပါလေအဲမှာခေါ်ပါတစ်ခါလဲခွာပြီးတော့ဒီအဲလူတွေအများအားဖြင့်ဟိုပြောတယ်ကနန်းဒါအစားရဲ့ဗိုင်းသားနဲ့ပေါ့နော်ဒါတော့ဘလိုခေါ်မလဲ no out လို့ခေါ်တာဒီကအစားရဲ့ဗိုင်းသားတဲ့ပေါ့တကယ်မှတော့လေကျွန်တော်တို့ပြချက်မှတော့စားတယ်ဘာမှဖြစ်ဘူးတကယ်အတိကဘိုင်နာတာလေဒီနားမှာဒီကနန်းခေါက်ထဲမှာလေမြင်လားမသိဒီထဲမှာချီအိတ်ရှိတယ်အဲ့ဒီချီအိတ်ကဘိုင်နာတာတလားတကယ်မှဒီဟာစားလို့ဘိုင်နာကျွန်မလေကနန်းဟုတ်လေဟိုလိုမျိုးချင်မအကောက်လိုက်ချင်မချိုးပြီးမချင်ဘူးဘာဖြစ်လို့အဲ့လိုချေရလဲဆိုတော့လေကနန်းချိုးလိုက်တယ်ဆိုရင်အဲအထက်ကလေအဲချိုးလိုက်တယ်ဆိုရင်အထက်ကအချိုးရပါပါမှာဆိုဒီရအခေါ်လဲထည့်ချင်မှတလားဒီရရတော့မထည့်ဘူးပေါ့တကယ်မှတော့လေဟိုကိုကနန်းတော့ပူစားကောင်းတယ်အဲ့လိုခင်းနေပါချစ်တာလို့ပါလို့ဆိုရင်ဒီမှာနော်ရရတော့ခွာမယ်ကကကိုဟာရကနန်းနေပဲဆက်လက်ဆက်ဆက်ကနန်းဟာဒီကနန်းဆိုရင်ပူလောက်ရှိကနန်းမှာတော့ကနန်းလေဟိုလူတွေတရမလားကနန်းဟိုလိုမျိုးအကောင့်ကြီးမှလို့ပါလို့အကောက်ကြီးတော့အသားပူများတာတော့ဟုတ်တော့ပေါ့ဒါပေမဲ့အဲအကောက်ကြီးမှတင်မှာမဟုတ်ဘူးအဓိကလေကနန်းအသားပြေကနန်းအသားမပြေအကောက်ကြီးတဲ့အလကားအဲ့တော့အချိုးရဲအာကနန်းဝဲတဲ့ခါကျအကောက်ကြီးတာပေးပါလို့ပါအဲ့လိုမပြေရအောင်အဓိကအသားပြေတဲ့ဟာပေးကြိုက်ကြည့်လိုက်လို့လေးတဲ့ဟာပေးလို့အဲ့လိုပြောပါဒီကနန်းအဟုံးနေရထောင်းစားရတဲ့ကနန်းလေဒီကနန်းတော့ပိုကောင်းတယ်။ဟိုထောင်းဆိုင်ဒီကနန်းပိုကောင်းတယ်။ဒါပေမဲ့ခင်းချေတော့ဒီကြတဲ့ဟိုပြီးတော့အချိုးလေးကနန်းဟာသဘောတန်းနဲ့တိုက်တာလို့ပါလို့အဲ့လိုချီလုံစားမလို့တကယ်မှဆိုရင်ကနန်းဆိုတဲ့ဟာမျိုးကလေပင်နဲ့ရင်ကြီးလို့ပါလို့ပဲစားတာ။ဟိုဒီကနန်းလေးပေါ့နော်။ဟိုကနန်းမဲလေးရတော့နည်းနည်းဟို short ထဲမှနေတော့နည်းနည်းတေးချလေးတက်ဒီကနန်းလေးရတော့တန်းရှင်းတယ်ဒီကနေ့ပင်နေရီမော်လေးပါလိပဲစားဆိုတော့လေအဲ့လိုကြီးလို့တရာအချို့နည်းနည်း over ဖြစ်တဲ့လူတွေဒီအာခဏဘလို့ကြိုက်ရမှမသိဘူးဘာမှကြိုက်စမ်းလို့ဘလို့ပဲလေးပဲရေးဆေးပြီးတော့ဟောလို့ရုပ်ပဲခဏချစ်ပြမယ်ရေးခွဲဖက်လိုက်မယ်နော်ဒီမှာလေဒီမှာလေအကုန်လုံးစိတ်သေးဖြစ်အောင်မြင်လားမသိကျတော့နေလို့ပါလို့ထောင်းထားတယ်အနေမြန်မြန်ရအောင်ဆိုတော့ကျတော့နေလို့ငါလို့သုံးထားတာစက်မင်းနေရတယ်ရေးစီးပြီးသားမမပါတော့ကျွန်မကတိနေပဲညအဲ့ဒါလေးစပယ်နေရလေးအချိုးဆိုင်မှာစားရနေမတူပါညာဆိုပြောရလေးဒီလိုအဆောင်လေးလေးလောက်ရတယ်ပြီးတော့မထူမပါဘူး
ထက်ဖို့မလို့နည်းနည်းအနည်းတော့ဆိုရင်တော့ပြီးတော့ဒီမှာဒီမှာမိဖို့ဒီနာရှုပြီးတော့ပြန်မယ်မမြင်မယ်ဒီမှာဆိုနော်နည်းနည်းရေဟိုဝါလေးဖြစ်နေအိုးပူအောင်ရင်လုံမယ်ပထမဆုံးအိုးပူအောင်ရင်လုံမယ်အိုးပူလာမှာအိုးပူလာမှာစီထည့်ပြီးတော့အာမွေးချိန်လေးထည့်ပြီးတော့စီတမ်းမယ်နော်ကနဲချစ်စားကနဲမဆရာဆိုတဲ့တိတ်မခက်ဘူးအာဒီပုံစံအတိုင်းပဲအဲ့တော့မှအာအချင်းမပါတော့ဘူးပေါ့မြေအစားတော့မြေကြီးထည့်လဲရတယ်မထည့်လဲရတယ်မဆလာထည့်ရဲပေါ့ဒါပေမဲ့ကနန်းမဆလာဆိုရတော့လေအဲအကောလို့ပြီးလို့ရာခဏီပေါ့နော်ဒီရှမ်းနဲ့နဲ့ပဲမခက်ခဲကျေဦးပကံထည့်ခောက်ပြီးတော့လေအဲ့ဒီကနန်းဦးထည့်အရင်ထည့်ပြီးတော့ကနန်းနဲ့တမလာအဲဆိုရင်အနေလေးကကျေဦးဖက်လေးလေးနဲ့ပို့ပြီးတော့ဒါမှစားဖို့ကောင်းလို့ပေါ့ဆိုင်ချင်ပြီးပေါ့ကျေဦးထည့်ရမထည့်တော့ဒီကောင်မဟုတ်ကျေဦးမထည့်တော့ဘာမှတော့မဖြစ်ဘူးဒီမှာတမအကောလို့စစ်တယ်လို့ကမကြည့်သေးတဲ့ရေးစိတ်ထားပြီးတော့ဒီဟာတော့လေဟာဘယ်လိုပြောရမလဲမြို့သီးစိတ်ကိုစက်တော့နေလို့ပါလို့စက်တော့ခုလို့ကျင်းပြောလေအဲ့ဒီကျင်းတဲ့စစ်ထဲကိုရေးနေနေထိုက်ပြောဟောလာလို့ထားတာဘာဖြစ်လို့အချို့တန်လေးကအဒီမန်ဒီကပါတာကိုစီတယ်မယ်စီရတယ်မန်းထဲပေါ့နော်စီမင်းမကျဲလို့စီမင်းများဒီမှာတော့မနေမင်းများထက်တာလေတကယ်လို့နဲတဲ့ဆိုမှဒီမှာထက်ထက်တိုင်းသိစားမရှိပထမဆိုတော့ဘာထမ်းလဲဆိုစီနေနေပြူလာတယ်ဆိုရင်ဆနွဲမောက်အရင်ထည့်မယ်ဆနွဲမောက်ထည့်တဲ့ဒီကအကြောင်းရကြတော့လေအဟင်းဆနွဲမောက်ကအဟင်းရောက်လဲလာတယ်အဟင်းရောက်ပုံရင်ဆွဲဆောင်မရှိဘူးပထမဆိုတော့လေဆနွဲမောက်ထည့်ပြီးတဲ့ဆိုရင်ကျေတော့ဖြူနေချင်းနေကျမရောကြိတ်လာမြင်လားမသိအလေးပြန့်နေမြင်လားကျတော့ခုနေချင်းနေရောကြိတ်ခါအဲ့တော့အရင်ထည့်ပြီးတော့စီတမ်းမယ်ပြလမ်းပြီမျိုးဘူးကြောင့်ထည့်ကြတော့လေမတရက်သေးချက်ဘူးကျွန်မအဲ့ဒါမှဒီမှာဒီစပွဲရဲ့အနေပေါ်မှာတနေကြိတ်ကြတာအဲ့နည်းနည်းလေးအနမွေးလာပြီးဆိုရမယ်ကျတော့မိထမယ်ကျတော့မိထလည်းထိကြအောင်လေစီနေသလိုဖြစ်သွားအဲ့ဒါစီနေနဲ့ထပ်ထပ်အဲ့ဒါမို့အစားကနေတော့စီအနိုင်မထင်တာနဲ့မာလို့ဆိုစီလဲလို့သွားဆိုစီရမ်းများမဆိုဒီမှာတော့စီရမ်းမသိတော့လေအနိုင်မထင်တော့ပြီးဒီလောက်ပဲမာလို့ဆိုကျတော့နီနည်းနည်းဤသွားရင်စီကထွက်လာအောင်မှာပေါ့မလေးချစ်စားဆိုရတဲ့အနေမြများနဲ့ချစ်ပြန်မှဆိုရတဲ့လေအဲဟိုဟာအနေကြအောင်ချစ်ခြင်းပဲအနေကြအောင်ချစ်ခြင်းပဲဆိုရဲနက်ပြပြန်မယ်ခနဲ့ဟိုထိုင်မှာအနေကြအောင်ချစ်လို့မရအောင်ခနဲ့ခမလေးပဲချစ်ရတာငါမင်းနောက်မကြအောင်အများဆုံး3မိနစ်4မိနစ်ပေါ့အဲဆိုတော့အနေဦးပဲလေအရင်ကြအောင်ချစ်ထားမှအဆင်ပြေမှာဒီလေအချိုးလေးခနဲ့ချစ်စားဆိုရခနဲ့ချစ်ပြီးလေးပါရချစ်ချင်ဒီကမှာတော့ဘာမှန်းဆိုင်တယ်အဲ့ဒါမျိုးနှိမ့်ချက်တခါတိုင်းအဲသူရဲ့ခုလို့ရင်းရောင်ချေတော်ပြီးဟိုအိုဘာတွေလုံပြတော့တယ်မှာမအဆက်တဲ့ဟာတွေကို line မထည့်သေးချင်ဘူးပေါ့နော်အဲ့ဒါတော့အဲ့ဒါမျိုးအချို့ကလေဆိုင်မှာဆိုင်စားလို့ဟိုအမဆိုင်စားလို့မကောင်းဘူးဆိုင်မှာတော့ဆမစားလို့ကောင်းလို့ဆိုတယ်အဓိကအဲ့ဒါဘာလို့ဆိုရဆိုအိမ်မှာတော့တကယ်မှကိုထည့်ချင်တာနေ short ပေါ့ပြချက်ချက်ပေါ့စားလို့မကောင်းဘူးခိုင်မှတော့သူရဲ့ဟင်းတစ်မျိုးမှပါတယ် recipe အတိုင်းပေါ့နော်ဟိုချက်ထားဆိုကျွန်မအဲ့ဒါကျွန်တော်မြူသီးစိတ်ကြည့်ထားတာမြူသီးစိတ်ကြည့်ထားတာကိုလည်းခါလေးစစ်ထည့်တယ်မယ်
တို့ကမမတိတ်တယ်ဒါမဲ့သူကနော်မကင်ချင်တာနဲ့ကနေဘလို့ချက်မမတိတာနဲ့မချက်စားဖြစ်ကြအောင်ဘောနော်အိမ်မှာဟောဆိုင်မှာဝါစားဆိုင်မှာဝါစားတော့လေဈေးကြီးတဲ့ပေါ့ဆိုင်အာဝါစားဈေးကြီးတဲ့လူတော့လေပြောလို့မရအောင်ကနေတဲ့ဈေးကြီးရဲ့ပြီးတော့ဆိုင်မှာဆိုလည်းဆိုင်ဟိုထန်းခါနဲ့ဆိုင်ခန်းကားခါနဲ့ပါနေပေါ့နော်ဟိုဆိုတော့လေသူတို့ရဲ့ဈေးကြီးရတာအဲ့တော့လေဟိုโอเซมีซาบ่เนาะโอเซมีโอมาตางขึ้นมาซาเนาะแต่ก็มุดิสมากว่าได้ใส่ผัดแท้ๆสุดเลยอะหนูดูเยอะมั้ยย้อมเนี่ยลูกอ่ะแหละเมียนชื่อซูบายเยอะหลุดอ่ะดิโหดมั้ยตัวไอ้ช้องขึ้นมาซูบายเยอะมั้ยเออสุดแล้วดูแลไก่มาย้อมมาบ่ไก่ได้เซฟมามาบ่เนาะเออจ้ะโหซาปุ๊บเว้ยเนี่ยแหละก็น้าได้ไปจ้ะဒီကျမလေးပွားအောင်ဆိုပြီးတော့ရေတူပြီးတော့စိတ်ထားแม่ไม่ไม่แท็กกันเลยดิโลอเนอุดิเลวอ่ะอเนจาไม่เอาฉิมนะเนาะแล้วก็คะแนนขนาดนี้ไปคะแนนแท็กไปเนี่ยขนาดนี้เลยจ้าเอาดิคะแนนแท็กมาอเนจาเอาฉิมเนี่ยเอาเป็นว่าสิถ้าจ๋านี่ที่ยังไม่รู้เลยดิสะอาดอ่ะแหละโอ้สะอาดอ่ะแหละกองนี้เชียร์ได้เนี่ยฟันด้วยกูเนี่ยเลวอ่ะแต่มาอเนโซจานี่ดิมาหน้าค่ะအဲ့ဒီအနေထိုးလေးဒီမှာငန်းပြည့်ရင်ထဲမှာဆားမထည့်သေးဘူးဆားအပေါ်ငန်းမီမှာထည့်မယ်ဆားလေးနည်းနည်းထည့်ပါဒီမှာအဆင်ပြေတယ်ဘာလို့လဲဆိုတော့ဟိုငန်းပြည့်ရာတော့ငန်းနေပေါ့ဒါမဲ့ဆားတော့လေအဲ့ဒီအချင်းပို့ပြီးတော့အချင်းရတော့ပို့တော့တယ်
အရေခန်းနိုင်မှာမဟုတ်အရေတွေအများကြီးဖြစ်နေတယ်မယ်ခနာလေးပဲပုံမှာကြိုင်မဖို့ဒီမှာစားချုံမတော်ရတော့ပြောတော့စားနေနေထဲမယ်အများကြီးထဲစားလို့နည်းနည်းထဲရမယ်ဘာဖြစ်လို့အချင်းရဲ့အရာသားပို့ပေါ်အောင်စားထဲတာငါပဲရတော့လည်းစားတာမွေးတယ်ငါပဲခင်းထဲထဲချက်တာငါပဲနမွေးတယ်ကြည့်ခွက်ထဲပဲရေးထည့်တာရေနည်းနည်းလေးထည့်လိုက်မယ်နော်နိုင်မထည့်ရေကိုလေတကယ်လို့မှလုံးရင်လည်းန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 ည်းစိတ်ထည့်လို့ရတယ်ဆက်ဆံရှိတော့တပည့်တဲ့ရေအများကြီးမထည့်ထားနဲ့တပည့်တဲ့ရေအများကြီးထည့်ထားရင်ခဏရေအများကြီးနဲ့အရသာခဏရန်ဒါမပေါ်ပဲနေမှာအင်းကျင်းနေကြောထားတယ်မြင်လားမသိဘူးဒီမှာကနေချစ်မှာစားတယ်ကနေရရမှာဆိုတော့စပေါ်တက်ရှင်လို့ပါလိုက်မယ်ကနေစားဖို့အဝါလေးကိုကံမဆိုကံဟိုရေလောက်မထည့်ဘူးဆိုရယ်ကိုကံမလေးအဲ့တော့နည်းနည်းတော့ပဲဒီတော့လည်းနည်းနည်းထည့်အများကြီးလည်းမထည့်နိုင်ဘူးနည်းအသာပြည့်ပဲရှင်မြူတီရလေအခုခင်မတော့တယ်မလားမြူတီကို ready made ဟိုဟာအရောက်တင်မှုတုံးကြတာတကယ်မှဆိုတော့မြူတီကိုထောင်ပြီးချက်တော့ပို့ပြီးတော့အရောက်လာတာပေါ့ဒီမှာငုပ်သီးသေးရဲ့ငုပ်သီးသေးတော့ဒီမှာမထဲပါဘူးအာငုပ်သီးသေးရဲ့ရှန်နန်နန်ပေးရှန်နန်နန်ပေးထည့်မယ်နော်ညခန်းနေကြရှန်နန်နန်ပေးလေးအပေါ်နော်ဟိုဟာထည့်ပြီးတော့ခဏလေးအုပ်လိုက်အဆင်ပြေပြန်တော့လေဒီအကျင်းမညီဘူးပေါ့အဲ့ကြောင့်ခဏတော့ဖုတ်လိုက်တယ်အကြိုက်ဖုတ်ရမလို့အကုန်လုံးခဏရပြီအနေတော့ဆိုရင်ရှန်းနန်းနန်းပဲအောင်မယ်နော်ရတာနည်းနည်းမြည်ကြည့်မယ်ဆီစာပွက်တည်တယ်အဲ့ဒါမျိုးလေးအစာကိုကျိုမထရမ်းနဲ့အစာကိုကျိုထရမ်းရတဲ့ဆိုရင်ခင်ရငန်သွားဆိုပြန်ပြေလို့မလို့ဒီကေတော့ညင်ချင်တဲ့ဆိုရင်တော့
ဲ့ထက်တယ်လည်းပေါ့စတော့တော့တယ်ဘာလို့ဆိုစမကြီးသေးရဲ့အခြေရသားပေါအောင်လို့ဆိုရဲစထည့်တာလေကိုအောင်ငါတည်းရဲ့ထားတယ်ဆိုစထည့်တာကြာပြီဆိုရင်ရှန်နေနေပဲလေးထဲမှာပြီးဥဖုံးလေးခဏလေးအမင်းနေတော့ဘာလို့ဥဖုံးဖုံးလဲဆိုတော့ရှန်နေနေပဲထဲလိုက်တဲ့မူးကျန်အထဲမှာကိုအသားဥပါအရသာပူသွားအောင်ဒီတမတင်နာမပဲစားပြမယ်ရှယ်မယ်ရှယ်ကနေချစ်စားရမယ်ကနေချစ်စားပဲချောင်းရမယ်နော်ရောဂါရရဲ့ဘယ်တော့မှပြီးမလဲမသိပါဘူးကနေချစ်စားရပါပြီကိုရှိတော့ကနေချစ်စားရမြင်လားမသိဘူးအဲ့ဆိုဒီမှာလေဟိုအရေးရဲခန့်သွားဒီမှာအနည်းများများနေရေးရဲခန့်သွားနေတာဒီကမရှိတော့ဒါအိုးအခုနေဆိုရင်တော့ခန့်ရတယ again need to go အလားလေးပြောင်းခတ်ထလိုက်မယ်တကယ်တော့လေအဲခင်းချစ်တယ်လို့လေအစားစားလဲဆိုရတယ်လေအမှုပိညာတစ်ခုပဲအဲကျမတို့ဟိုအိမ်မဆိုရင်လေအိမ်မဆိုရင်ခင်းပွဲကြည့်လိုက်တာနဲ့မစားချင်ဘူးပြဲမလားဆိုင်မှာကြတော့လေလေးရချော်တာကြောင့်လေးရချော်တာဆာမတူဘယ်လိုလေးမဲ့ဘယ်လိုချော်မဲ့ပေါ့နော်ခင်းပွဲကြည့်လိုက်တာနဲ့အဲစားချစ်ဆုပ်ဖွဲ့ဖြစ်တယ်ပေါ့အဲကျမတို့လေခင်းပွဲပြင်လာတယ်ဒါนูเปญญะตกูเปียอดินานาปอปานี่ปิ่นซาเตะเอจรโหกูอ่ะตัวเมียวฉิจ้วยดาเวผิดๆปอเนาะกูฉิซาดาเวผิดๆปอโหมีตาสุชีเดลูรีโซเดอ่ากูหิ้งพวยจิไลดาเนฮาซาฉิซะพวยผิดตัวเปียเอตอเลยปอฉิจุขันแมโหไม่ฉิจุกูไรแกมาอมีลาเลยด้วยซาฉิเนี่ยมากะนันข้อนี่ก็ไม่เท่อแชร์ไปเนาะเดมากินแน่ชิซะอย่าบาพี่ชิซ่าจ๊ะบ่าวอดุดุซ่ามั้ยเนาะเดมาดิอเนแม่แม่เนี่ยมินล่ะเอ้อทมิ้นเนี่ยซ่าแล้วก็มาดิโอ้ยชုံนี่เนาะเนเนนี่ชวยได้มั้ยโอ้ดิเวชมาทาได้มั้ยဒီကချမ်းမထားလိုက်မယ်တွေ့လားမသိဘူးခဏချစ်ဆာစားပြပါမယ်ခဏချစ်ဆာစားပြပါမယ်အနေဦးဒီတိုင်းမြည်ကြည့်မယ်ဂျင်းနဲ့ရယ်စပရေးနဲ့ရယ်ကျတော့နေကျတော့သူအနယ်လေးနဲ့မွေးနေရောထမင်းနဲ့စားလိုက်တော့ရှယ်ပဲဒါမဲ့ကျွန်မထမင်းမစားဝေးရှော回到有人结果那种哈咔咔死死的啥都搞呢是吧这都是你差别也比较是的比较回到有人今天那里的回到有人然后我比如说嘛结果你靠着他是多的ဒါလည်းနော်ဆိုင်မှာဝယ်စားရင်တပွဲ2500 3000ယောက်ကြတယ်ဒါကျမဒါပုံစည်းဝတ်တာတော့တဝဲပဲရှိသေးရအဲ့ဆိုတော့ပုံစည်းကို200တဝဲဆိုတော့100ပေါ့နော်ကျေးဦးကတစ်လုံး150ထား250စီဖို့နှစ်ပါနေဆိုရင်အများဆုံးရှိရ300ပေါ့350ပေါ့ဟုတ်တယ်မလား
တိမအရန်ဆောင်ရဲ့၃ဆောင်ရုံနဲ့နော်ဒီကနန်းနဲ့လို့တခုနဲ့ဆိုင်အကောင်မှာပါမလို့ပါလို့မျိုးကောင်းနော你要看的哎呦你吃了辣椒了没啦你看这是你的奶奶对吧够不够对这么多人陪那人跟那三个人陪那人说的就是路的把我三个路的说的ဒီထက်အစီတဲ့အကောလောအပြင့်ထွက်ကုန်တယ်နော်။ဒါမှဒီမှာအိတ်လေးတွဲပြီးကျန်ခဲ့တာ။အဲ့ဒီအိတ်ရာလေးခဏရဲ့ချီအိတ်လိုခေါ်တယ်။ခဏကိုက်ခဏတစ်ခါလဲဆွဲထုတ်ရတဲ့ရာလဲ။တစ်ခါလဲဆွဲထုတ်ရပူပါ။အဲ့ဒီကဘိုင်နာလား။ကြက်တည်းနေရာကဘိုင်နာမဟုတ်ဘူး။မလဲဦးဆိုလဲဘိုင်ရောနာပါဘောနော်။အနေနဲ့ခဏခေါ်တယ်ဝင်နေနေရကိုအရင်ကောင Mali, se ve el río a Sachi Sapoy.ကျတာပိုကောင်းတယ်ဒီမှာထိုးတော့ထိုးပြီးစားပါဒီရှင်းနေပဲလေအရင်ကောင်းတော်လေမိမဆိုလို့ဆိုပြခွာထဲရပါနန်းနန်းပဲထဲရနန်းနန်းပဲနေလေမလိုက်ဖြစ်ဘူးတလားအဲ့ကြောင့်မလို့ခွာလိုက်ဖြစ်တဲ့ဟာလေးရွေးထည့်ဖို့လို့လေအာခွာနန်းနန်းပဲတဲ့နန်းနန်းပဲမထဲနဲ့ဒါရှမ်းမွေးကြိတ်နေမှာပို့ရှမ်းနန်းနန်းပဲနေမှာပို့လိုက်တယ်နန်းနန်းပဲတော့နည်းနည်းပူနေဒီကနေ့အမသာထမဦးလေးပါပါနေလားအသားပြေးပဲ
ာမန်ခုတော်ရည်တဲ့ထဲစာမန်ခွေးတော်ရည်လည်းခါခါဆိတ်ဆိတ်လေးကြည်ဦးကစိတ်ဓာတ်နဲ့ခွေးတော်ရည်ကခါတာနဲ့အနေပဲထိုက်စားမယ်အဲ့ဆိုဒီလာပဲနော်အရင်ရှိသွားမှာဆိုမဆလာဆိုရင်မဆလာလေးထည့်ပြီးတော့ကျေဦးလေးခောက်ထည့်ရုပ်ပဲနော်အချင်းတော့မထည့်နဲ့ပေါ့ပြီးတော့မဆလာဆိုရင်မဆလာအစာကြိုက်တဲ့ဆိုရင်တော့မြို့သီးစိတ်ထည့်ပေါ့မဆလာအစာမကြိုက်ဘူးဆိုရင်တော့မဆလာကြီးပဲထည့်ပေါ့နော်